လူအေး character ကကြတော့လူအေးကအဲ့လိုခအေးနေတတ်တယ်ပြီးတော့သူကအဲ့လိုအရန်ချစ်တတ်တဲ့လူပဲပေါ့နော်ကျွန်တော်ကတော့အမြဲတမ်းအရန်ချစ်တတ်တဲ့ character ကိုတော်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 လှုပ်ရတယ်ပေါ့နော်ဘာလို့မလှုပ်ဘူးလဲဆူဆူတနေ့မရှိမဖြစ်ဘူးဆူဆူကြောက်ရအောင်ဘာတော့ပါရာလာလေကြံတော့တယ်နော်။တော့မဖြစ်ဘူး။မဖြစ်တော့ဘူး။ဟောကျွန်တော်ကခုနကအရှေ့အင်တာဗျူးတွေမှာပြောသွားသလိုပဲ။အဲကျွန်တော်ဒရမာတွေ suspense တွေ horror တွေပြီးတော့ romance တွေကျွန်တော်လုပ်ခဲ့ဘူးပြီးပေါ့နော်။ကျွန်တော်မလုပ်ရသေးတာဆိုတော့ဟာတာမလုပ်ရသေးဘူးဟော။ဟာတာတော့ကျွန်တော်အရင် challenge ဖြစ်မယ်ထင်တယ်။ဟော။ပုံနည်းဆိုရင်တော်တော်အတိတ်တာကျွန်တော် live လွှင့်နေရပါဗျာနော်။ကျွန်တော်ကစကားသာပြောနေတယ်ကျွန်တော်ရုပ်ကလည်းထင်နေတယ်အတန်းကလည်းမကြအောင်။ဒါပေမဲ့ live တဲမှာစတော့ကထောင်ကျော်ရှိတယ်။အဲ့လိုထစ်ပြီးတော့စကားမပြောတော့ရှေ့ရကျော်စောင့်ကြည့်ပလင်းကြီးဗျာစဉ်းစားကြည့်ဒါကသူတို့ကျွန်တော်အရန်ချစ်တယ်ပေါ့ကျွန်တော်ကလည်းသူတို့အရန်ချစ်တဲ့အတွက်ကြောင့်ကျွန်တော်အများကြီးကြိုးစားမယ်ဟုတ်ဒီစိတ်နဲ့တော့ပွဲလေးကတော့တရင်ကျို့အကျို့ဇေယောင်ပွဲတော်လေးပေါ့နော်အာဒီပွဲက20 21 20နှစ်ဆိုပြီးတော့ဟို3ရက်လောက်ပါပေါ့အခုကတော့ဂျားရက်လေးပေါ့ဟုတ်အာ promotion ကတော့ဒီနေ့ဝယ်လို့ရှိရင်30ကျိုင်းတော့ဈေးလျှော့ပေးမယ်ဟုတ်ကျွန်တော်ကအာကျွန်တော်ကလက်ဝတ်ရတနာအများကြီးဝေးရတာတော့တိတ်မကြိုက်ဘူးအာကျွန်တော်အဲ့လိုမျိုးလက်ဝတ်ရတနာကြိုက်တယ်ပေါ့နော်ကျွန်တော်အများကြီးစင်ကားရတာတိတ်မကြိုက်တဲ့ပုံစံရိုးထဲမှာပါတယ်ဟုတ်ဒီနေ့ဝတ်ထားတဲ့လက်ဝတ်ဒီဇိုင်းတော့ကျွန်တော်အကြိုက်ဆုံးကတော့ဒါလေးဒီလက်စွပ်ကလေးကိုတော့အကြိုက်ဆုံးပဲဟုတ်အဲသဘောကျပါတယ်ကျွန်တော်ရှေ့ပွဲမှာလည်းတခါတက်ပြီးွားပြီးအဲလက်ဝိယတနာကမထွက်သွားဘူးတခြားလူတွေလည်းကျွန်တော်နဲ့လည်းမထွက်သွားဘူးပေါ့နော်အဲ့ဒီတစ်ချက်ကတော့စိန်နန်းတော်ရဲ့ဒါအာသာချက်အခုပေါ့ဘာလို့ဆိုတော့စိန်ဒီဇိုင်းတွေလည်းအရင်များတယ်အရေးသွေးတွေလည်းကောင်းတယ်အတွက်ကြောင့်အဲဒီကစိန်နန်းတော်ကိုချစ်တဲ့ပရိသတ်တွေချစ်သူတွေကအကုန်လုံးလာဝယ်ကြတာပါအားပေးကြတာများလို့လည်းပွဲတွေအရင်လုပ်တယ်ဟုတ်โอเคมนัสเพียงสอมนัสเพียงแล้วเราที่สิงห์นั้นเราก็ณีไปแล้วที่30ยาไก่นูซีช่อมั้ยด้วยจากอารมณ์ลายောက်ไปแล้วเวอยู่จ้ะบาสิงห์เยตุยก็เลยตะเกียบเปล่าเสียไม่รู้อ๋อก้าวในด้วยจากอภิชาบาแล้วเราเปล่าขึ้นมาเลยครับเนี่ยครับสลันลีก็เราพอที่โรมัสกาลีปอเนาะอป้ายนี่เนี่ยก็6ป้ายมั้ยป่าได้ฮอจูมาป่าปอเนาะได้ป่าเลยป่าพี่ว่าไปเรา Facebook page ก็สุดาเพจก็ลืมเพจมาว่าอกลงดีว่า cross post เนี่ยตินได้ซีรีส์ด้วยอตูนี่บ่ครับตู้ Zaklan ปုံสันမျိုးကိုကျွန်တော်သဘောကြတယ်ตัว Zaklan ကငိန်နာမျိုးလဲမဟုတ်ဘူးဒါပေမဲ့အရှိမဘာဖြစ်နေရလဲဆိုတော့နောက်ပိုင်းမှာပြန်သိရတဲ့Zaklan ပုံစံမျိုးပေါ့เนาะအဲ့လိုမျိုးလေးကိုကျွန်တော်သဘောကြတယ်ဟုတ်လူ A character ကကြတော့လူ A ကအဲ့လိုခအေးနေတတ်တယ်ပြီးတော့သူကအဲ့လိုအရင်ချစ်တတ်တဲ့လူပဲပေါ့နော်ကျွန်တော်ကတော့အမြဲတမ်းအရင်ချစ်တတ်တဲ့ character ကိုတော်တော်လောက်ရတယ်ပေါ့နော်အရှိရှိကားရှိကားတွေမှာလည်းပေါ့အဲလူကြီးကသူအဲ့တယောက်ဆိုတယောက်တည်းကိုသူအရင်ချစ်တတ်တဲ့ character ပါတယ်ပြီးတော့သူကလှုပ်ရချက်တွေအရင်များတဲ့သူတယောက်ဟုတ်စူထန်နေကကြတော့ဒီပေါ့ဟိုတငယ်ချင်းလိုပါပဲတငယ်ချင်းလိုပဲဆိုတော့ဟိုပုတ်ပွင့်လင်းလင်းပြောတယ်ဟို chemistry မိမိနဲ့တယုတ်ဆောင်တယ်ပေါ့ဟုတ်အဆင်ပြေပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်ကတော့ဇက်ပေါ်မှာမူတည်ရပါတော့ဇက်ပေါ်မှာ ਨੇ ကျွန်တော်ရဲ့လုတ်ပိုင်ခွင်းပေါ့ဟိုဟာလဲကျွန်တော်ဘယ်လောက်ထိကျွန်တော်ကိုဘယ်လောက်ထိနေရာပေးရလဲအပေါ်မှာမူတည်ရပါတော့ character တွေရောဒီဇက်တွေရောကျွန်တော်အဲ့လိုမျိုးပေါ့အခုမှမဟုတ်ပါဘူးအရင်ကတည်းကကျွန်တော်နည်းနည်းရွေးပြီးရိုက်တဲ့ထင်မှာပါပါတယ်ဟုတ်ဇက်လန်တွေတွေများလာပါတယ်ပြီးတော့ယုံကားကြီးတွေလည်းများလာပါတယ်ဒါပေမဲ့ကျွန်တော်17လပိုင်းကြာလို့ရှိရင်နောက်ထပ်တခုဝင်ပါဗောနော်ဒီဂျာထဲမှာတော့ကျွန်တော်နားရတယ်ဒီတလဗောနော်တလတော့ကျွန်တော်နားရတယ်ဒီတလကကျတော့ကျွန်တော်မအားရလဲပါတယ်ဟုတ်လောင်ထပ်ပို့ပြီးတော့ heavy ဖြစ်တဲ့ character မျိုးနဲ့လာမယ်လို့ပြောလို့ရတာဗောနော်အဲလောင်ထပ်ပို့ပြီးတော့ဘိုးပို့ဖြစ်တယ်ပြီးလောင်ထပ်တော့မဟုတ်ဒုက္ခကြော်ထပ်ဒုက္ခကြော်ထပ်ပို့ပြီးတော့ဘိုးပို့ဖြစ်တယ်ပြီးတော့အရန်သနာစရာကောင်းတယ်အဲ့လိုမျိုးကျွန်တော်ကတော့ကျွန်တော်ကိုလူတွေစပြီးတတိထားမိတာကြတော့ဆဆချင်းကျွန်တော်ဟိုးရင်တော့อ่ะเนาะအမားတို့ ਨੇ စာစုံငယ်တော့อ่ะကျွန်တော်အဲ့လို TikTok နဲ့အဲပေါက်လာရယ်ပေါ့ဒါပေမဲ့အဲ့ TikTok ဒီမပေါက်ခင်เนี่ยကျွန်တော်သစိမ့်ရိုက်ပြီးသားဒါပေမဲ့ရုံမတင်ရသေးဘူးပေါ့ပြီးတော့သစိမ့်တင်တဲ့အချိန်မှာကျွန်တော်အတိမပြူလာတယ်အဲ့အဲ့ဂျားထဲမှာ COVID ပါညာဖြစ်သွားတော့အရန်ချားွားတယ်ပြီးတော့ Crying Forest series တွေဝင်လာတယ်အခုဒီအချိန်နေပြန်ရောက်လာတယ်ပေါ့ကျွန်တော်ဘဝကိုစစ်ချိုးပြောင်းလဲွားတဲ့ series ကတော့နှစ်ခုရှိ series မဟုတ်ဘူးတယုတ်ဆောင်ဘဝနှစ်ခုရှိရယ်
ပထမတစ်ခုကဒီဇိုင်းအိမ်နဲ့ရှိနေနောက်တစ်ခုကကြတော့ကျွန်တော်တို့ဒီလောင်ဇလန်းနဲ့ကဒုက္ခကျော်ကာရက်တာဒေဗလော့ဖြစ်အောင်လို့ကျွန်တော်ကာရက်တာကိုအမြဲတမ်းသူလေ့လာရတယ်ပေါ့ဒီလူကဒီဇက်မှာဆက်လက်တောက်တာလားဘာညာပေါ့ကျွန်တော်တို့တရုတ်ဆောင်တွေကကြတော့ဘဝမျိုးစုံကနဒါဝင်ပြီးတော့တရုတ်ဆောင်သွားတာဆိုတော့ကျွန်တော်ကလူတွေလူတွေရဲ့အကြောင်းတွေလူတွေရဲ့ဒီ movement တွေအဲ့လိုမျိုးစသဖြင့်ပေါ့နော်အကောင်လုံးလိုက်ကြည့်ရဲဒါရီကရုပ်ရှင်မှာပြန်ပြီးတော့အသုံးချလို့ရတယ်အပြင်မှာဂျလစ်လိုပုံစံနေခဲ့တာရုပ်ရှင်မှာအရင်အသုံးဝင်တယ်ဘယ်လို character မျိုးသိအောင်ကျင်လဲလို့ပြောတာဟုတ်ကျွန်တော်ကခုနကအရှေ့ interview တွေမှာပြောသွားသလိုပဲအဲကျွန်တော် drama တွေ suspense တွေ horror တွေပြီးတော့ romance တွေကျွန်တော်လောက်ခဲ့ဘူးပြီပေါ့เนาะကျွန်တော်မလုပ်ရသေးတာဆိုတော့ဟာတာမလုပ်ရသေးဘူးဟုတ်ဟာတာတော့ကျွန်တော်လည်းအရင် challenging ဖြစ်မယ်ထင်တယ်ဟုတ်ကျွန်တော်ကဒီအပြင်မှာလဲခက်အေးနေတဲ့သူဆိုတော့လေနည်းနည်းအေးတယ်ပေါ့အေးတယ်တည်းမှာပိုင်နဲ့ပါမှာပေါ့အဲ့လိုလူဆိုတော့ကျွန်တော်ဟာတာလို့ဘယ်လိုများနေဘူးလဲကိုယ့်ကိုအရင်အဲ့လိုစမ်းသပ်ကြည့်ရင်ကျွန်တော်ကတော့ကျွန်တော်ရဲ့ဒီ fan ပရိသတ်ကျွန်တော်ကလေးတွေပေါ့သူတို့ကိုကျွန်တော်အမြဲပြောရရှိတယ်ကျွန်တော်ကြောင့်လည်းမျက်နှာမငယ်စရာဘူးကျွန်တော်ကအမြဲတမ်းစူးစမ်းနေမှာပြီးတော့ပရိသတ်ကိုစော်ကားတာမျိုးကျွန်တော်မလုပ်ဘူးအဲပရိသတ်ရဲ့ဒီလိုဘယ်လိုပြောရမလဲသူတို့ကဘာလို့လို့အားပေးတာမကောင်းလဲအားပေးနေတယ်တကယ်လားမအောင်ပါကိုထိုင်းပါတော့ post တပုတ်စင်တာဖြစ်ဖြစ်ကိုကြီးကအရန်ခွမ်းနေတာဖြစ်ဖြစ်ဒါပေမဲ့အားကိုအားပေးနေတာဒါသူတို့ရဲ့ချစ်တဲ့စိတ်ပဲပုံနေရဆိုရင်တော်တော်တိတာတယ်ကျွန်တော် live လွင်နေရပါဗျာကျွန်တော်ကစကားသာပြောနေတာကျွန်တော်ရုပ်ကလည်းထင့်နေတယ်အတန်းကလည်းမကြောက်ဘူးဒါပေမဲ့ live တဲမှာအစတော့အထောင်ကျော်ရှိတယ်အဲ့လိုထစ်ပြီးတော့စကားမပြောတော့ရှေ့ရကျော်စောင့်ကြည့်ပလင်းကြီးဗျာစဉ်းစားကြည့်ဒါကသူတို့ကျွန်တော်အရန်ချစ်တယ်ပေါ့ကျွန်တော်ကလည်းသူတို့အရန်ချစ်တဲ့တဲ့ကြောင့်ကျွန်တော်အများကြီးကြိုးစားမယ်အဲကျွန်တော်အတွက်နဲ့အကုန်လုံးငါအားပေးတဲ့မင်းသားကဒီလိုမျိုးဆိုတာကိုအဲ့လိုမျိုးဖြစ်နေစေရမယ်ပေါ့ဟုတ်ဦးလူမင်းတို့ပြီးလို့ရှိရင်ဟိုကိုမြင့်မြတ်တို့နေတူတို့တအားကြိုက်တာကိုနေတူဆိုလို့ရှိရင်ကျွန်တော်ကအဲ့လိုမျိုးဘသူကကြည့်နေအောင်ပြောတာအဲ့ဖန်ရဲ့ခံလာချက်ကျွန်တော်သိတယ်သိလားအဲ့လိုကိုဗျာဘာရောကြည့်နေကြအဲ့လိုမျိုးသူကားလာပြီဆိုတော့အဲ့လိုပြောမွှေရွှေကြီးတို့ပါတော့ဆိုတော့ကျွန်တော်အရန်ကြိုက်တဲ့မင်းသမီးမင်းသားတွေပေါ့နော်အဲ့လိုသူ့ကိုတွေးရတာနဲ့ကိုပြောနေတာဘာလို့လဲတော့မသိဘူးပြီးတော့ကျွန်တော်အရန်ကြောက်တာကစကားတော့ပြောမှအရန်ကြောက်တာအဲကျွန်တော်မမရတခုရှိစီတယ်အဲမဝိမှုရွှေရည်နဲ့ကျွန်တော်လွန်ခဲ့တဲ့2နှစ်မဟုတ်4နှစ်5နှစ်လောက်ရှိမှတင်တယ်အဲ့လိုဖုန်းပွဲတစ်ခွင်မှာစုံတော့အဲကျွန်တော်စကားမပြောရဘူးဖြစ်အရန်ကြောက်မဝိမှုရွှေရည်အဲ့ရှင်မှာကျွန်တော်မိုက်ဒီလေးရိုက်တဲ့ချိန်ကျွန်တော်အဲ့စကွန်ရှော့လေးရိုက်တာဗီဒီယိုကလစ်လင်းနဲ့မသိဘူးအဲ့လိုကိုအရန်ကြိုက်တဲ့အမှုပညာရှင်ကြည့်လို့ရှိရင်ကြောက်ကိုကြောက်ဒါအဲ့တော့ကျွန်တော်ရဲ့ပရိသတ်တွေကျွန်တော်အားပေးတဲ့နှုံးကိုကျွန်တော်သိတယ်သူရဲ့စိတ်ကိုဘာပြပြအားပေးနေမှာပဲပြီးတော့အဲ့လိုလူချင်းတွေ့လို့ရှိရင်ကြောက်နေတာတော့အဲ့လိုမျိုးရှိတယ်ဟုတ်ဟုတ်ကျွန်တော်ကတော့အမြဲတမ်းစူးစမ်းနေမှာပါဒီကာရက်တာတစ်ခုဇလန်းတစ်ခုကိုပြီးပြအောင်ဒီဇလန်းကြီးပို့ပြီးတော့ကောင်းအောင်တော့အမြဲစူးစမ်းနေမှာပြီးတော့ကျွန်တော်ပရိသတ်တွေတွေ့လဲကျွန်တော်အမြဲတမ်းစူးစမ်းနေမှာဟုတ်